ယူတတ်တယ်မဟုတ်ပါဘူးလူသားတွေဟာအိမ်မက်တွေကိုအကောင့်ထဲပေါ်ဖို့အတွက်ရှင်သန်လာကြတာပဲဖြစ်ပါတယ်ဝါသနာပါရယုံကြည်မှုတစ်ခုကိုစကားပေါ်လာတော့ရင်းရင်းနဲ့ဆုံးဖြတ်ချက်ဆွဲလုံးလုံးရိယာများစွာလိုအပ်မှာအသေးကြပါပဲဒီလိုပင်ပန်းစည်းရမှုတွေကိုရှင်းနေပြီးမြန်မာနိုင်ငံမှာအင်္ဂလန်နိုင်ငံအထိစိုက်ကယ်နဲ့ကဘာလက်ခီးသွားခဲ့ကြတဲ့လူငယ်တို့ကျွန်တော်ခုဘယ်လောက်လိုတယ်ကီလိုမီတာဟုတ်300 1090ဒီအခုလက်ရှိ location ဆိုတော့ plus plus or minus 1100 1200တော့ဖြစ်သွားမှာဟိုကျွန်တော်စိုးရင်တော့ဒီမှာကျိုးအချို့နေရာလေးကျွန်တော်ကျိုးတော့တွေ့ရတယ်လောက်ရမှာပဲဆက်တော့မှာတော့ပါပဲဟိုထက်တာအခုဟာလမ်းမှာလည်းဒီမြို့ကြီးတွေမှာလုံးဝမရှိဘူးအဲ့ဒါရအော်စလိုမှာတော့မှတော့မှားထားမှရမှာဟုတ်တယ်Okay, anyway, all the best, man. ကြပါလေနောက်ထပ်5ရက်ပဲတောက်ခံထားရစီဂျိုတွေတွေ့ရမနဲ့ကကျွန်တော်သူ့ကိုခေါ်ပြချင်သူ့မျက်နှာ0လောက်ပဲရှိတယ်။အောင်ကြပြီ။အော်မဆူအောင်ဆူ။ချက်ချင်းပါလာနော်ဟုတ်တယ်ကုံသွားတော့ရုပ်တယ်ရှင်းမြို့မှာရှာကြအောင်အဲ့ဒီအခြေပါပေါ့နော်ကျွန်တော်တာယာကြောက်ပေါ့နော်ကျွန်တော်သူတို့ speed shot လိုက်ပြီးတော့မောင်းရတယ်မောင်းနေဆိုရင်မဲ့ကျွန်တော်တို့ကမိုးကရွာတယ်လမ်းမှာအဲ့တော့ဒီတာယာကလုံးတာမှကျွန်တော်တို့ grip ကိုမရှိတော့ဘဲနဲ့ကျွန်တော်က studio ကပေါ်နေဆိုတော့ကျွန်တော်ကတော်တော်လေးကိုစိုးရိမ်နေအဲ့ဒါအပြင် information တစ်ခု Richard စီကကျွန်တော်ကတိတိုက်တာကအဲ့ဒီဘက်မှာပေါ့နော်ကျွန်တော်တို့ EU ဘက်မှာတာယာကိုပန်းမရှိပဲမောင်းရင်သူတို့ကရေကဖမ်းပြီးတော့ဟိုဖိုင်းချဒါမှမဟုတ်အပြစ်ပေးလို့ရတယ်ကျွန်တော်အဲ့ဒါလည်းကျွန်တော်လည်းမသိနေဘူးဟို तू ကလည်းဒီ NM ဖြစ်အောင်ပေါ့နော်ကျွန်တော်စီးရလူတွေမကောက်တခြားလူတွေ NM ဖြစ်အောင်ဆိုပြီးတော့သူတို့အဲ့လိုမျိုးလေးပြန်ပြီးထိန်းချုပ်တာရှိအဲ့အချိန်မှာကျွန်တော်ကတပူကနှစ်ပူစင်းပေါ့နော်ပုံမှန်ကဘိန်းကတာယာပိုင်းနောက်ဘိန်းကစပါနောက်ဘိန်းကနေရှေ့ဘိန်းကိုသွားတာနောက်ဘိန်းကိုနောက်ခေါက်လောက်လဲပြီးမှဒါရှေ့ဘိန်းကလဲရဒီတစ်ခါတော့ရှေ့ဘိန်းကပူပါတော့ကျုံးမှတော်လေးတော်လေးထိန်းစီးလိုက်ရကိုအောင်ရဲ့စိုက်ကယ်အရှိတာယာလဲဖို့အတွက်ထရိုဟင်းမြို့မှာရနိုင်မယ်လို့ကြားရတဲ့အတွက်ထရိုဟင်းကိုရောက်ဖို့ညှော်မှန်းမောင်းနေခဲ့ကြပါတယ်ကိုအောင်ရဲ့စိုက်ကယ်တာယာကအခြေအနေပိုဆိုးလွန်လာပါပြီ။ဘူးကလည်းတစ်ချိန်လုံးရွာသွန်းနေပါတယ်။တာယာအခြေအနေကိုစိုးရင်စွာနဲ့ပဲဆက်လက်မောင်းနေခဲ့ကြရပါတယ်။စိုးရင်စွာအရှင်တိမ်မောင်းနေရင်လည်းပဲညှော်လင့်နေတဲ့ထရိုဟင်းမြို့ကိုရောက်ခဲ့ပါပြီ။ကျော်ရှိပါပဲရောက်လာလားကဲလူမေးကြည့်လိုက်တော့တာယာရမယ်ထင်တာမရဘူးဖြစ်သွားပါလေမရသေးပါဘူးအခုမှသူတို့ဟိုဘက်တင်မောစီရောက်လာတယ်တင်မောစီရောက်လာဆိုတော့ဒီနေ့တော့မရောက်တော့ဘူးပေါ့မနေ့ကမနေ့ပို့မှဆိုနေကင်းတော့ရောက်ဒီပတ်ဝန်းကျင်တော့နေလိုက်မလဲမနေ့ကတော့ဒီမှာပဲအိတ်လိုက်တယ်တာယာမနေ့ကမရောက်တော့ဒီနေ့ကြော်ပြန်လာတယ်တာယာတော့မရောက်သေးတော့ကျွန်တော်ဆောလာပြီးဘေးကျူတာဖြုတ်တယ်တာယာကတော့ဒီနေ့နောက်ဆုံးချင်းကနေအခြေအနေကဒါမိုးလေးပါမနေ့ကလည်းရောက်တယ်လို့ဆိုအဲ့လိုပါတာယာလဲပြီးတော့ a few moments later
လေးပြီးဆက်လက်ခီးနေချိန်မှာတော့ရာသီဥတုဆိုးဝါးမှုကိုရင်ဆိုင်ရပြန်ပါတယ်။ထရိုဟင်းကနေကျွန်တော်နောက်တစ်ရက်ထိစောင့်ပြီးတော့တာယာလဲပြီးတော့ထွက်လာတာဆိုတော့အဓိကတော့ကျွန်တော်နော်ဝေးရဲ့မြို့တော်ဖြစ်တဲ့အော်စလိုရောက်မောင်းလို့ဖြစ်ကျွန်တော်လမ်းမှာရာသီဥတုကဆိုးတဲ့ဆိုးလိုက်နေဘူးမိုးရွာလို့ဖြစ်နေတာကျွန်တော်တို့မိုးရွာလို့ဆိုပြီးတော့နှစ်ယောက်သားဆိုင်ကရက်ကြရက်ပြီးတော့မိုးကကြီးကောက်ပြီးကြတာတော့အခုကျွန်တော်မိုးကထပ်ဝတ်လိုက်ပါတယ်ဘလုံးကမြောက်လမ်းကလည်းဒီညာဘက်ကွေးသွားမယ်ဆိုတော့အပေါ်မိုးနဲ့ကွတိထိမှာဆိုတော့โอเคဒီမိုးရေချစ်လိုက်တာလေနောက်တစ်နေ့ကျတော့ကျွန်တော်တို့ဖြတ်တဲ့နေရာကကျွန်တော်အာတိတ်ဆက်ဝိုင်းအရင်တော့ကကျွန်တော်တို့ဖင်လန်ဘက်မှာဖြတ်ခဲ့တဲ့အာတိတ်ဆက်ဝိုင်းကဒီဘက်နော်ဝေးဘက်မှာလည်းသူကတရန်လိုက်ကြီးပေါ့နော်အဲ့နေရာကြီးကလည်းသူကအစာအုပ်ကြီးဆောက်ထားလှတယ်နေရာလေးကလည်းမိုက်ဆိုကျွန်တော်တို့ကဝင်ကြည့်ပြီးရဆိုပြီးကျွန်တော်တို့ဆိုင်ကယ်လေးကျလိုက်တဲ့ချိန်မှာရင်းနှီးနေတဲ့ဆိုင်ကယ်လေးစီတွေ့တယ်ဘယ်သူဆိုင်ကယ်လဲဆို Richard ဆိုင်ကယ်ဖြစ်တယ်အဲ့ဒါနဲ့ဟာသူတွေ့ရပြီဆိုရင်ကျွန်တော်တို့မှအထဲဝင်ပြီးတော့ကျွန်တော်တို့တွေနှုတ်ဆက်အဲ့ခါကျတော့ तू က okay तू ဒါ तू တိုက်မဲ့လက်ဖြစ်သွားပြီဆိုပြီးတော့ तू ကထပ်ပြီးကျွန်တော်တို့မှာ coffee time lunch by ကျွေးအဲ့နေရာတော့မှန်မှန်ရပါကြောက်တုံးလေးတွေစီထားတဲ့နေရာလေးတောင်လက်လျှောက်ကြည့်ကြသေးတယ်ဟိုဘက်ကိုခုကျွန်တော်ရောက်နေတဲ့နေရာလေးကတော့ဒါartist cycle စဝိုင်းကြီးပေါ့နော် artist စဝိုင်းကြီးရဲ့ရှိနေတဲ့နေရာလေးပဲဒီမှာကျွန်တော်တို့များတွေ့ရတာက mermaid ကြောက်တုံးလေးတွေဆင်ထားတာပါသူတို့မှထားတဲ့လူတိုင်းကမတရားဆင်ခဲ့လို့တင်မှာနော်ဖက်ချင်မှလည်းကျွန်တော်ဒီကြောက်ဆင်တော့သူတားမြစ်ထားကျွန်တော်ဖတ်လိုက်ရတယ်တော့သူ့ရဲ့ ecosystem ဖြစ်စည်းစေပါတယ်ဆိုပြီးတော့လည်းသူရေးထားတဲ့နေရာမှာရှိတယ်ဒါပေမဲ့ဒီနေရာကတော့သူဆင်လို့ရတဲ့ပုံစံမျိုးကဝိုင်းပြီးထားတယ်ဒီမှာလေပတ်ထားပြီဟိုတော့ကျန်တဲ့နေရာမှာတော့သူကဆင်စေချင်ဒါလေးကတော်လေးကိုဒီလိုပေါ့ခုလုံးမှာလာတဲ့နေရာကျွန်တော်ဆင်လိုက်တယ်ကျွန်တော်ဆင်ထားတယ်အားလေးပါဒါလေးကျွန်တော်ဆင်ထားတာလေဆိုတော့ကျွန်တော်ဝင်းနေသူခဏဆင်လာလေထပ်ပြီးဆင်လိုက်တယ်သူအဲ့တော့မောင်ဆင်တယ်တော့မဆင်မိသားစုကမဆင်နော်လာရပါတယ်ကြားထဲမှာမိုးတော်တော်ကြွားတဲ့အချိန်လေးလည်းရှိရဲအဲ့တော့ကျွန်တော်တို့အင်နာပတ်ဝန်းကျင်မှာပဲအိမ်မယ်ဆိုပြီးအဲ့နေရာဆုံးဖြတ်လိုက်တာခောက်လိုက်တော့ campsite နေရာလေးတစ်ခုရှိရဲဒါပေမဲ့သူကကျွန်တော်တွားတဲ့လမ်းကြောင်းမှာမဟုတ်နည်းနည်းလေးဖောက်ပြီးတော့ဝင်ရတယ်ဟုတ်တယ်ဟေးဒီနားလေးကတောထဲကိုပြန်ဖျက်ရပါမယ်ကျွန်တော်တို့တွေဆိုင်ရင်ကျွန်တော်နေပဲသွားမလဲနည်းနည်းစီစဉ်လေးကျွန်တော်တို့ရောက်နေအမိုက်တယောက်ကလည်းသူကလည်းကျွန်တော်ဖိတ်ထားကျွန်တော် effect ကိုလမ်းတင်တော့ effect ကိုသွားမယ်ပြီးရင်ဒါပေမဲ့မတော်ခင်ကျွန်တော်ဒီကနေမင်းညနေကတက်လာတဲ့လမ်းလေးကအရင်လာတော့ကားလည်းရှင်းတယ်ဒီလည်းရှင်းတယ်ဆိုရင်အဆင်ပြေဆိုကျွန်တော် drone လေးနဲ့ရိုက်ပြီးတော့အပေါ်စီကနေဒီ untouched land လေးကိုကျွန်တော်ရိုက်ကြည့်မယ်
ကျွန်တော်ကလာပတ်ကိုရိုက်ချင်တယ်မွန်ဂိုလီးယားမှာကျွန်တော်တင်တော့က drone မှာနည်းနည်းလေရန်တိုက်တော့လေဖြတ်တယ်လို့ဖြစ်ပြီးတော့ဒီ drone မှာမကောင်းတော့အဲ့နဲ့ကျွန်တော်ကဖင်လန်မိတ်ကလီမှာကျွန်တော်ဝင်နဲ့ပါလာတာဒီကောင်လေးကအသေးလေးဆိုတော့ရေးရဲလည်းမတင်ရင်ပထမဆုံးလည်းတင်တာဝယ်လာပြီးချင်းပထမဆုံးတင်တာနောက်ထုံးစံတိုင်း drone ကိုပို့နောက်ကနေလိုက်ခိုင်းတာဖြစ်ကျွန်တော်လမ်းအကွေ့ကောက်လေးဆိုတော့မှ drone မှာသူမြင်ကွင်းတော့မြင်နေရရင်တော့ dot shot tracking လုပ်တယ်ဒါပေမဲ့ tracking ကနေလွတ်သွားတာနဲ့ drone ကရက်သွားရောရက်သွားတော့ဘာဖြစ်သွားလဲဆိုတော့ကျွန်တော် set လုပ်ထားတဲ့ home point ကိုသူကပြန်သွားတာကျွန်တော်တို့တင်လိုက်တဲ့ drone လေးကအခု disconnect ဖြစ်ပြီးတော့ဗောနော်ပျောက်သွားလို့ပါဒီဘက်ရှင်းတော့တည်ကြပါနော်အေးကျွန်တော်ဟိုဘက်ချင်းမှာတော့ဒီဘက်ချင်းမှာပြန်တယ်သွားကြည့်လိုက်အောင်မလားကျွန်တော်တို့ဒီလွတ်တာဒီနေရာလေးလောက်ဗောနော်အဲ့တော့သူက home button လည်းပါတယ်ဆိုတော့ဒီမှာများရောက်နေမလားဆိုပြီးတော့ရှာကြည့်တာပါဟာဟိုမှာအော်သူကဒီတိုင်ကိုဝင်တော့သွားတဲ့သဘောရှိပါတယ်ဟိုမှာဟာတိုင်တော့တိုင်တော့ကျိုးရတဲ့သဘောရှိပါတယ်ဒါကျွန်တော်တို့လမ်းဘေးမှာရှိနေတဲ့အတိုင်လေးတွေပါဟောဒီမှာပါခင်ဗျာတွေ့ပါပြီโอเคဟာဒီတာလေးဘာမှဖြစ်ပါစေနဲ့ဗျာဟုတ်ပါတယ်ဒီမှာတိုင်နဲ့တိုက်မိတဲ့သဘောရှိပါတယ်โอเคကိုဆိုင်တော့မသိသေးဘူးပြန်ရပြီဆိုဘယ်မှာလဲ origin point နားမှာ drone ပြောက်လို့လိုက်ရှာဒါပေမဲ့ home point ကိုရောက်ပြီးတော့အောင်ကြဝင်တွေ့လာပန်ကာတစ်ခုပြုတ်သွားတယ်ကင်မရာနဲ့စောင်းနေသလားကျွန်တော်တို့လမ်းဘေးမှာဟိုဗာလဲမာကီပေးတဲ့အနီတိုင်လေးရှိရလေအဲ့ကောင်ဝင်တိုက်သွားတာဒီမှာပွန်းသွားတယ်အဲ့မှာလဲအဲ့ကောင်ဒဇစီဖြစ်နေကျွန်တော်တပုတ်ဟိုရိုက်ခဲ့တယ်ဒီကောင်တော်မဟုတ်ဆိုလိုတာလက်တွေပါဆိုတော့ပြတ်ထွက်သွားတယ်လားဟုတ်တယ်ဟိုကောင်ကခုနကောင် PVC ပိုက်ပြားမှာလက်မလုံးလောက်ရှိတယ်အဲ့ကောင်ကမှအပိုင်းဆိုင်နဲ့ကြောက်ကြည့်လိုက်ပါဦးချက်တွေ့ရှိပါပြီကျွန်တော်ဘက်ထရီပိတ်ထားတယ်ကပ်ကိုကျွန်တော် check လိုက်တာကဘာဖြစ်လဲဆိုအဲ့ drone ကကျွန်တော်တို့ tracking လိုက်သွားပြီးတော့တော့သူ့ရဲ့ home point ကိုပြန်သွားတာပြန်သွားပြီးတော့ပြန်ဆင်းတဲ့အချိန်မှာ battery လေးနည်းနည်းရှိနေတော့စောင့်နေတာစောင့်နေတဲ့အချိန်မှာကားလိုင်းဖြစ်တဲ့အတွက်သူကစောင့်နေတန်လန်အဲ့မှာကားရဝင်တိုက်သွားအဲ့ drone မျိုးအဲ့ဒီတစ်ဆင့်ကျွန်တော်တို့ဒုံလဲပြန်လို့ဆိုတော့ကျွန်တော်ကီးဆက်တာပေါ့နော်အဲ့ကျွန်တော်တို့တွေအော်စလိုမျိုးဘက်ကိုပေါ့နော်ဦးတယ်လာတယ်ဒါပေမဲ့ကျွန်တော်တို့သွားမဲ့နေရာလေးကကျွန်တော်တို့ Messenger နဲ့ပေါ့နော်ဆက်သွယ်တဲ့ကျွန်တော်ချင်းလူမျိုးအမကြီးတယောက်ရှိရမအားဝီလို့ခေါ်ပါတယ်သူတို့မျိုးမှာပေါ့နော်ကျွန်တော်တို့ဒီချင်းလူမျိုးလည်းရှိရလာလဲပါကျွန်တော်တို့ ਨੇ အဲ့ဒါတွေ့အောင်ဆိုပြီးတော့လမ်းလဲတိတ်မဝေးဘူးဆိုတာနဲ့ကျွန်တော်တို့လည်းအဲ့ဒါအော်စလိုမျိုးကိုကျွန်တော်တို့ဖြတ်ရုံပဲဖြတ်သွားလိုက်တယ်အဲ့ဒါကျွန်တော်တို့အမနေခင်းကစီစဉ်ထားမယ်ဆိုတော့လေတွားချင်တာပေါ့နော်ဝင်နေသွားတယ်ပဲပေါ့နော်နောက်အဲ့ဒီမှာမြန်မာနိုင်ငံလာလေတာပေါ့နော်ကျွန်တော်တို့ဒီမြန်မာ idea ထဲမှာအောင်မြင်တဲ့အဆိုတော်တယောက်လည်းရှိရဆိုတော့ပြောနေတာဟာကိုဆိုင်ကမျိုးလုံးပြီးသွားတော့သူကဆိုတော့သူကတော့မြန်မာ idea မှာသူကတော်တော်လေးကိုထဲထဲဝင်သူကပါဝင်ခဲ့တဲ့လူဆိုတော့ဟာလားသူများလဲဆိုပြီးသူကမြင်နေတယ်တော့ဆိုတော့နီလိုင်းဆိုတဲ့ညီမလေးဖြစ်နောက်တစ်ခုအမှတ်တရလေးကတော့ကျွန်တော်နှစ်ယောက်သားအဲ့ဒီမျိုးတွားချင်တဲ့အကြောင်းအရာလေးနောက်တစ်ခုကတော့ဒေါန်ဆန်းစုကြည်ပန်းချန်လေးအမှတ်တရပန်းချန်လေးပေါ့နော်ရှိရဆိုတာလေးကိုကျွန်တော်လည်းတီးတော့ကျွန်တော်တို့အဲ့ဒါလေးကိုတော်လေခြင်းနဲ့ဆိုပြီးတော့အမှအပန်းချန်လေးကိုကျွန်တော်တော်လေကြအဲ့ဒီကိုရောက်တော့ကိုစလိုင်းတို့ပြီးတော့ဒီပန်းချန်ရိုးပါမစ်တွေအကုန်လုံးလုပ်ပေးရဒီနော်ဝေးကမိတ်ဆွေတွေရောအကုန်လုံးတို့တွေလာကြတယ်ကိုဆိုင်နဲ့ကိုအောင်တို့နှစ်ယောက်ညီလန်းတို့နဲ့အတူဒေါ်အောင်ဆန်းစုကြည်ပန်းချန်ကိုတွားရောက်လေပတ်ခဲ့ကြပါတယ်ကျွန်တော်တို့ YouTube ကိုကြည့်တဲ့အချိန်မှာလည်းကျွန်တော်စိတ်ထဲမှာတမျိုးဝေးခံစားဒီဟာကကျွန်တော်အရင်တော့ဟိုဖတ်ဘူးက
တခါမှမမြင်ဘူးလေဆိုတော့ဒီနေရာမှာရောက်တော့ဒီလိုရုပ်ထုနဲ့ကိုရဲ့နိုင်ငံအောင်းကောင်ရဲ့ရုပ်ထုနဲ့မြင်ရတဲ့ဟာဆိုကိုမှလည်းဟိုခုံယူရတာပေါ့နော်ဒီနေရာမှာ သူတို့အိမ်ကနေဆင်းဘယ်နေရာဆက်သွားလဲဆိုတော့ကျွန်တော်တို့အမှတ်တရထင်းရှုပင် ဟုတ်တယ် စိုက်တယ် ရောက်တော့သူကတစ်ပင်လေးစိုက်သွားပါတဲ့အဲ့မှာသူ့စီမှာလည်းကျိုးပင်လေးရှိရပေါ့အဲ့နဲ့ကျွန်တော်တို့ဒီတက်မှတ်ထားတဲ့နေရာမှာကျွန်တော်သွားစိုက်ကြတယ် ကိုဆိုင်ပြန်သွားနေရလဲ ကျွန်တော်လာတွေ့တဲ့အတိုင်းပဲမတရားတစ်ပင်ဆိုင်မလို့ကျွန်တော်တို့ဒီမှာဒါမြန်မာတွေကျူစုထားတဲ့တောလေးပေါ့နော်ဧက100လောက်ရှိရယ်ဟိုမှာစောင့်မြင်အောင်နေရတော့မှနီလန်းဖြစ်ပါတယ်နီလန်းလည်းတစ်ပင်ဆိုင်မှာဆိုတော့ဒီနိုင်ငံမှာဒီလိုတစ်ပင်လာစိုက်ခွင့်ရတာ ဟုတ်ပါ ဒီကလူတွေကနီလန်းရင်းနှမရှိတာတွေပြောပြပါဦး တော့ပြောနေပါတယ်ပင်နဲ့ဆက်ရတော့မှာဆိုတော့ အလံလေးပဲကင်ထားလိုက် ဒီမှာဒီနေ့ကနော်ဝေနိုင်ငံမှာတစ်ပင်ဆိုင်မှာဖြစ်ပါတယ်ဒီမှာနာမည်ကြီးရဲ့နာမည်ကြီးရဲ့ ပတ်တဲ့ဟိုဆိုင်ကလေးကမှာပတ်တဲ့အကိုနှစ်ယောက်နဲ့ ဘူးလေ ပင်ဆိုင်ရမှာဆိုတော့ရဲနေရင်ခုန်နေပါတယ် ဘူးလေတော့ဆိုင်နဲ့ကို ကိုဆိုင်နဲ့ကိုအောင်ပါ နီလန်းနဲ့လည်းတကယ်အမှတ်ထင်မဲလာတွေ့တာကျွန်တော်က ချိန်ထားရင်တော့ ချိန်တိုင်းတော့လွယ်ဦးမှာ ဟေးဘာဖြစ်သွားလဲ အခုကျွန်တော်ကဲကိုကြီးကျေးဇူးပါဒီလိုစိုက်ခွင့်ရအောင်လို့เนาะကျွန်တော်တို့လုပ်ပေးရတဲ့အတွက် နောက်တစ်ချိန်ပြန်လာတဲ့အခါကျရင် ဟုတ်တယ်ပြန်လာမှတရားပြန်လာကြည့်မယ်ကျွန်တော်တို့အားလုံး ဆိုင်ပါတော့မယ်နောက်920နှစ်ကျအကြီးဖြစ်လာမှာ ဟုတ်ပါ အဲ့မှာနာမည်လေးသူတို့ကတ်ထားပေးမယ်အဲ့မှာအခြားဟိုရှိမှလာလေဝါတဲ့လူတွေလည်းအဲ့လိုစိုက်ထားတယ်အမတ်တရားလေးဟိုနာမည်လေးရေးထားတယ်အဲ့မှာကျွန်တော်တို့တနက်တွေလည်းအမတ်တရားပြစ်ကြရနော်တခါမှလည်းမပြစ်ဘူးပဲနဲ့အမှာ မိုက်တယ်ဝေါ那毛一踢我！ အဲ့မှာ အဲ့လိုသွားတာကားနဲ့သွားတာ ကားနဲ့သွားလိုက်တာအမှဆရာသမားကအိမ်ပြန်ရောက်ပြီးထွက်ခံနေပြီသွားတော့မှာပဲဆိုမှဟာတော့မရှိတော့ဘူး တော့ပြောက် တော့ပြောက်သွားရဲ့မှာ ဟိုထင်းရှုပင်စိုက်တဲ့နေရာကိုကျွန်တော်တို့ကားနဲ့ပြန်သွား10မိနစ်လောက်သွားရတယ်တဲ့ ဟုတ်တယ် အဲ့ကျွန်တော်တော်လေးကိုပြနေကျွန်တော်လဲဟာဘယ်လိုဖြစ်တာလဲဗောနော်ပြီးတော့တကယ်ကန်ကောင်းတယ်ကျွန်တော်တို့ကားရတဲ့နေရာနဲ့နော်4-5ဆယ်လောက်ပါပဲအဲ့နာမှာကျွန်တော်တော့ချမ်းခဲ့တာ တော့ အဲ့တော့မအလုံးကြီးကြပြီးတော့ကျွန်တော်လည်းပြန်လာနောက်သွားတဲ့နေရာလေးရှိတယ်အဲ့နေရာကကျွန်တော်တို့ရန်ကုန်ကစထွက်တော့ပုံပိုင်ပုံပေါင်းနဲ့ကျွန်တော်တို့မိတ်ဆွေတန်ငယ်ချင်းကိုတော်စင်ကနေပြီးတော့ပုံလေးပို့ထားတယ် စီထိုး ကျွန် လိုက် တော်တို့ကတော့သွားရတာပဲအဲ့ဒီပုံလေးကြည့်ပြီးတော့ဟာလမ်းကလည်းတော်တော်လှတယ်တကယ်ကိုကျွန်တော်တို့ဒီနော်ဟိုပုံဒီမှာအမြဲတမ်းတွေ့နေရတယ်လမ်း နေရာအောင် ဟိုတောင်ပေါ်မှာဝီလီဝကောက်လမ်းလေးအဲ့တော့ပေါ့ အဲ့ပုံလေးကအဲ့တောက်တုံးလေးကတဘာဝလေး ဟုတ်တယ် တောင်းတော့ကြောင်ကြားထဲမှာကြောက်နေရနှစ်ခုကြားထဲမှာအဲ့ကြောက်တုံးလေးကညံ့နေ ဟုတ်တယ်အလုံးကြီးညံ့တယ်အဲ့လိုမျိုးလေး လူတွေအများတက်ပုံရိုက်ကြတယ် ဆက်လက်ပြီးခီးဆက်ခဲ့ချိန်မှာရာသီဥတုကတော့ဆူရွာနေစေပါပြီ။ မြန်မာပြည်ဟာဆိုဟာမင်းတို့အဲ့လောက်ဝေးလာရโอเคငါမင်းတို့အလကားပေးပတ်မယ်လေဆိုင်ကအလကားပေးဝင်တယ်ခါတိုင်းတရားပေးရလား အစီုပ်တရား နင်ကိုရတော့ကြည့်လိုက်ပါဦး တိတ်နေပဲမြင်နေတယ် Your bike? Yeah Oh, really? Yeah. this is from yeah this one is from Oh. US this one is from Japan Japanese. Japanese bike Japanese I import from Japan
I'm from US. Oh, yeah. That's good. Have a good day. Yeah. Right safe. Right safe yeah Look for us, yeah. Message, yeah. ဒီကတလားသူညီမပြီးတောင်းထားတာတဲ့အရင်လာတယ်တဲ့ရွှေတကုံအရင်လာတယ်တဲ့ဒီမှာတွေ့တော့ပြောနေခုဆိုရင်ကျွန်တော်ရောက်နေတာ Trojan ဘောကန်ဒီနေရာလေးပါဆိုတော့ဒီနေရာလေးကအဲ့တောင်လုံးကြားထဲမှာကြောက်တုံးလေးကခံနေရတယ်ဘာဝရအောင်နော်ဆိုတော့ဒီနေရာကိုရောက်ဖို့က5 km 1 way ကို3နာရီကြာမယ်ဒီကနေလမ်းလျှောက်တယ်ဒီမှာတော့ဒီလမ်းလျှောက်ဖို့လာလဲအများကြီးပဲဒါပေမဲ့ရာဒီဥတုကဒီနေ့ကဒီလိုဖြစ်နေပါမယ်ဒါပုံမှန်ဒီတောင်ဆင်းနေရတယ်ဒီလိုတော့ကြာဘာမှမဖြစ်အောင်ဆိုကျွန်တော်ကတော့စီတိုင်းဒီနေ့လည်းသွားပြီးမယ်လေအဲ့ကို3နာရီဟုတ်ပဲဆိုမင်းနဲ့ဆက်တော့ပဲလက်လျှောက်သေးရဲ့ဟိုအစင်းနေများလေးတော့အရင်လေးချုံလာအရင်ချုံတော်တော်မိုးကဆိုတော့ဒီလိုကတော့မကောင်းဘူးကျွန်တော်လည်းဆက်ပြီးတော့သွားမပေါ်ဘူးနော်သွားမပုံနိုင်ဘူးခင်ဗျာဆက်ပြီးတော့မသွားတော့ပါဘူး3နိုင်လိုင်းရှော့ဘူးဒီနေရာလေးပါခုကျွန်တော်ရောက်နေနေရာလေးကျွန်တော်ရဲ့ဟိုအောက်လေးကိုရောက်ဆိုတော့ကျွန်တော်ဒီခုဆက်သွားမယ့်နေရာလေးကဒီလမ်းလေးပါဒီလိုဇေဇဖြစ်ဒါမော်တော်ဆိုင်ကဓမ္မတိုင်းဒါဒါပေမဲ့အရင်လာချင်တယ်ဒါပေမဲ့မိုးရွာနေရရဲ့လမ်းမှာမြင်ရတဲ့အတိုင်းပဲနေထားရဆိုရင်တော့ဒီလမ်းလေးကမြင်ရဖို့တော်တော်ခေရင်တော့ပါလေတော့ခဏကျုံးပြတဲ့လမ်းလေးသွားလို့ပါအမရာဒီဥတုကိုအခုအပြင်ရောက်လာကြည့်လိုက်တော့ဒီလိုပါနေထားရတော့ကိုအောင်ကျုံရင်သွားမယ်ကွာဘာဖြစ်လဲWhat? 5 meter လောက်ပဲမြင်ရနော်ဆရာဟုတ်တယ်ကဲတော့ကြတာပေါ့အဲ့ကြောင့်အင်တာနက်ထဲပုံတွေသိမယုံမှလည်းအချို့ကလေးခဏတာလေးမှတော့အငြိမ်ရိုက်ပြီးတော့တင်တာဖြစ်နေတယ်တကယ်တမ်းကျတော့နည်းနည်းအချိန်ပေးရတယ်Lisbon ဒေသလေးကနေကျွန်တော်တို့ Oslo ဘက်ကိုကျွန်တော်တို့ဆက်လက်ချီတက်တယ်လန်လို့လူသိများတဲ့ဒီနေရာဟာတောင်တွေပတ်လည်ဝန်းရံထားတဲ့ချိုင်းဝင်းထဲမှာသူ့ရဲ့နွမ်းမိုးဝေကောင်းတဲ့သဘာဝရှုခင်းတဲ့ကြောင့်ကြော်ကြားတာလည်းဖြစ်ပါတယ်။ရှင်နဲ့ရှင်ငယ်တွေဟာမြေရုအတွင်းကိုနက်နက်ရှိုင်တိုးဝင်ခဲ့ပြီးနှစ်တန်းပေါင်းများစွာကြားတဲ့နောက်ကုန်းကြီးပေါ်ပေါက်လာတာဒီလိုဝင်းကဘာပုံစံတောင်စားချိုင်ဝင်းဖြစ်ပေါ်လာခဲ့တာပါ။ကြော်လန်ဟာဒီလိုအရိုင်းဆက်ဆန်ရှင်သန်လှပမှုနဲ့ကမ္ဘာတစ်ဝန်းလုံးကခီးသွားဧည့်သည်တွေကိုဆွဲဆောင်နေကြတာလည်းဖြစ်ပါတယ်ပါတဲ့အိုစလိုမြို့
အိုစလိုမြို့ကတော့နော်ဝေနိုင်ငံအရှေ့ပိုင်းမှာတည်ရှိပြီးနော်ဝေနိုင်ငံရဲ့မြို့တော်ဖြစ်ပါတယ်။ပင်လယ်ရေမျက်နှာပြင်အထက်23မီတာမှာတည်ရှိပြီးနော်ဝေနိုင်ငံရဲ့အကြီးဆုံးစိတ်ကမ်းမြို့လည်းဖြစ်ပါတယ်။အိုစလိုမြို့မှာဘယ်လိုခမ်းနားလှပမှုတွေရှိမလဲဆိုတာကိုအတူလိုက်ပါရှုစားရအောင်နော်။အဲ့ဒီမြို့မှာကျွန်တော်တို့ကအစားရကဂျိုးတော့တွက်ထားတာပေါ့နော်ဒီဖင်လန်မှာထားခဲ့တဲ့ကျွန်တော်တို့ရဲ့တာယာတွေကိုညီလေးပြပြအောင်ကျွန်တော်တို့နေမဲ့ hostel လေးနဲ့အနီးဆုံးစားတဲ့ကိုကျွန်တော်ပို့ခိုင်းထားလိုက်တယ်တာယာတွေတွားပြီးတော့ကျွန်တော်တို့ယူတယ်ကျွန်တော်တို့ရဲ့ဒီနောက်တာယာတွေကအခုမှရောက်လာကြတာကျွန်တော်တို့အဲ့ဒီမှာတာယာသွားလဲတော့အမှကျွန်တော်တို့လုံးဝအဲ့ဒီချိန်ကျမှ confidence ကအပြည့်ဖြစ်သွားတာပြီးတော့ကျွန်တော်တာယာလေးကလည်းလဲပြီးတော့ထွက်လာတဲ့တာယာအဟောင်းတွေကလည်းကျွန်တော်မဖြစ်ရဘူးဒါတကယ်တမ်းကိုယ့်ရဲ့ကြီးစဉ်အတွက်အရင်အမတ်တရဖြစ်တဲ့ဟာလေးဆိုတော့ဒီတာယာအဟောင်းနဲ့တင်ထားခြင်းနဲ့ဆိုပြီးတော့နှစ်ယောက်သားအဲ့တာယာလေးကျွန်တော်တယောက်သားပြန်ထုတ်ဖို့စားလိုက်ကိုပဲကျွန်တော်ပြန်သွားပြီးတော့ပြန်ပို့လိုက်တယ်အဲ့ဒီတာယာလေးအခုရှိတယ်နော်ခရိုင်မှာရှိတယ်မတ်တရပေါ့နော်ပြီးနောက်ရက်မှာတော့ကျွန်တော်ကမြို့ထဲတစ်ချက်သွားလိုက်မယ်အော်စလိုဆိုတာလည်းဒါကျွန်တော်နော်ဝေးနိုင်ငံအော်စလိုမြို့ဆိုတာလည်းကျွန်တော်ဒါနာမည်ကြီးရဲ့အားလုံးသိတဲ့အတိုင်းကျွန်တော်နိုဘယ်ဆုရှင်တွေကိုစုပေးတဲ့မြို့ကလည်းဒီအော်စလိုကနေပဲပေးတာတောင်တန်းစုကြီးကလည်းသူ Nobel Peace ရတော့ကလည်းဒီညာနေသူတို့ချီးမြှင့်ထားပေးတာဆိုတော့ Nobel Peace Center ဆိုတဲ့နေရာလေးရှိအဲ့တော့ကျွန်တော်လည်းနေရာလေးတွားကြတာဆက်လက်ပြီးတွားရောက်ခဲ့တာကတော့အိုစလိုမြို့ရဲ့အထင်ကရကဘာကျော် Nobel ငြိမ်းချမ်းရေးစင်တာပါ Nobel ငြိမ်းချမ်းရေးစင်တာဟာအိုစလိုအနောက်ပိုင်းဘူရာယုံရှိအဆောက်အဦမှာတည်ရှိပြီးတော့ Alfred Nobel တည်ဆုံမှုကိုအောက်မေ့တက်တာတဲ့အနေနဲ့ဒီဇင်ဘာလ10ရက်နေ့တိုင်းမှာ Nobel ငြိမ်းချမ်းရေးဆုရှင်ပြပွဲအခမ်းအနားကိုကျင်းပလျက်ရှိတာကလည်းအားလုံးအသိပဲဖြစ်ပါတယ်ဝင်လေတော့ကျွန်တော်မြန်မာမိသားစုနဲ့အထက်မှာတွေ့တာကျွန်တော်တို့မိဖို့ကျွန်တော်ပြောပြညီလေးတယောက်ကရောက်လာပြီးတော့သူကအကူရမြန်မာပြည်လာပါညာပေါ့နော်ဟုတ်တယ်အမင်းဘယ်လိုသိလဲဆိုတော့ကွန်ဂျိုဝင်းရုံမတ်မိနေတာပေါ့ကွန်ဂျိုဝင်းရဲ့သူ့ရဲ့နှခမ်းမွေးရုံမတ်မိတာတဲ့သူ့ရဲ့အတော်တော့အကုန်လုံးပါတယ်ကျွန်တော်မိသားစုကျွန်တော်မဟုတ်ရောပေးသွားသေးတယ်ဟုတ်တယ်ဟိုစားဖို့တော့ဖို့ဆိုကျွန်တော်လည်းအာနာနဲ့လက်ခံလိုက်ရတယ်ဒါတော့ကျွန်တော်ရဲ့စက်ကြောင်းတွေပါခီးစင်မှတ်တမ်းပါ